အားလုံးပဲမင်္ဂလာပါလို့ကျွန်တော် channel လေးနှုတ်ဆက်လိုက်ပါတယ်ဗျာ Round 32ဒီမှာတော့ဘရာဇီးကဂျပန်2ဂိုးတဂိုးဆိုတဲ့တက်ဂိုးလေးနဲ့နိုင်သွားတော့ဘာပြောပြောဂျပန်အတွက်တော့မစိုးလို့ပြောမှာဒီနေထားထိရောက်လာတဲ့အနေထားမှလောတခြားသင်းနဲ့တွေ့တော့ဂျပန်နောက်တစ်ဆက်လောက်မျောလဲလို့ရလဲခြေလို့တော့ပြောလို့ရတယ်နော်မနေ့ကလူတိုင်းဝုန်းတိုင်းကျဲနေတဲ့ဂျာမနီကတော့ပါရာဂွေးကိုတဂိုးနဲ့တေကြပြီးတော့ကျွန်တော်တို့ချိန်ပိုပြီးပယ်နတီမှာရှုံးနေသွားတယ်ဂျာမနီကတော့နှုတ်ဆက်တာစောရတယ်လို့ပြောရမယ်နယ်သာလန်နဲ့မိုရိုကိုကတော့နှစ်သိန်းလောက်တော့မတိမ်ပြိမ်လို့ပြောလို့ရတာပဲအဲ့ဒါကြောင့်နယ်သာလန်ကတကိုးနိုင်နေတော့လဲပြီးကနေမှထည့်လိုက်တဲ့အနေထားမှာရင်ကွဲတာပဲ injury တိုင်းတော့ရောက်နေပြီဆရာကြီးတို့ပါသွားပြီးတော့ penalty မှာလည်းနိုင်မလို့နဲ့လွှဲချော်ရတယ်လောကနေပြီးတော့မိုရိုကိုက penalty လွှဲပွဲနေပြီးနိုင်သွားတယ်လို့ပြောအောင်ဒီပွဲကိုကျွန်တော်ဒီနေ့မှာ3ပွဲရှိတယ် Ivory Coast နော်ဝေးရှိမယ်ပြီးတော့ကျွန်တော်ပြင်သစ်နဲ့ဆွီဒင်ရှိမယ်မက္ကဆီကိုနဲ့အီကွေဒေါကျွန်တော်တို့ prediction ကိုဒီမှာပဲစလိုက်ရအောင် okay Ivory Coast နဲ့နော်ဝေးပွဲရှိမယ် Ivory Coast နဲ့နော်ဝေးက group stage မှာဘလို့ချင်နေနဲ့လဲ Ivory Coast က group stage မှာ2ပွဲနိုင်1ပွဲရှုံးနော်ဝေးကလည်း2ပွဲနိုင်1ပွဲရှုံးနော်ဝေးကပြင်သစ်လို့အုပ်စုထဲမှာ Ivory Coast ကဂျာမနီလို့အုပ်စုထဲမှာဘာပြောမတိမ်မြဲလို့ပြောလို့ရတဲ့အနေထားတစ်ခုမှာထွက်လာမဲ့ formation တွေက Ivory Coast က4-3-3နဲ့ထွက်လာပြီးတော့ Norway က4-3-1ဆိုအနေထားထွက်လာမယ်ဆို win rate တွေမှာကြည့်လိုက်တော့ Norway ကိုတော်တော်ပေးထားအနေထားတစ်ခုမှာတော့ကျွန်တော်တော်တော်ကိုဆုံးဖြတ်ရခက်တဲ့အနေထားပဲเนาะဒါပြိသက်လေးပေးထားတဲ့ win rate probability ဆိုတော့လေကျွန်တော်ဒီပွဲမှာလဲ Norway ကပဲကတ်ဂိုးလေးနဲ့2ဂိုးတဂိုးဆိုရရလာနဲ့နိုင်ရောက်အောင်မယ်လို့ကျွန်တော်ပွဲစစ်ခံမှန်းလိုက်ပါရဗျာ okay ကျွန်တော်ဒါပြီးတာနဲ့ပြင်သစ်နဲ့ဆွီဒင်ပွဲလေးတွားလိုက်အောင်ပြင်သစ်နဲ့ဆွီဒင်ကပြင်သစ်ကတော့ခုနနော်ဝေးတို့အုပ်စုတဲ့ဆွီဒင်ကတော့နယ်သာလန်တို့အုပ်စုတဲ့ပြင်သစ်က3ပွဲနိုင်ထားတယ်ဆွီဒင်ကကတိကတပွဲနိုင်တပွဲတည်နဲ့တက်လာဂျပန်နဲ့တည်ကြတာနော် formation တွေဘယ်လိုထွက်လာဒီပွဲက formation တွေကပြင်သစ်က4-3တက်နဲ့ထွက်လာပြီးတော့ဆွီဒင်က3-4-3ဆိုတဲ့အီဆက်လို့ဂျိုကာရင်းနဲ့ဇုံထွက်လာမှာအမ်ဘာပီတို့ရှေ့စွမ်းပြမလားဒီပွဲကတော့ win rate ကတော့မှန်းစရာမလိုပြင်သစ်ကိုပေးထားတာကျွတ်စင်ကြီးပဲဒီပွဲစဉ်ကိုကျွန်တော်ကတော့ဂိုးကတ်ဂိုးမဟုတ်တော့2-0နဲ့ပြင်သစ်ဥဆောင်အောင်ကျွန်တော်ပွဲစဉ်ခံမှန်းလိုက်ပါတယ်ဗျာ okay မက္ကဆီကိုနဲ့အီကွေဒေါပွဲလေးသွားအောင်မက္ကဆီကိုကတော့ group A မှာ3ပွဲလုံးနိုင်တက်လာတာနော်အီကွေဒေါအဆက်3နဲ့တက်လာတာမက္ကဆီကိုက3ပွဲနိုင်တာအသိနေမှာလဲခက်ညံ့ညံ့တော့မဟုတ်ဘူးသူကဆောက်အာဖရိကပါနော်နောက်တစ်ဆက်တက်လာအနေထားမှာ formation နဲ့ကြည့်လိုက်တော့မက္ကဆီကိုကlittle နဲ့ထွက်လာပြီးတော့ Ecuador က4-4-2 old school 4-4-2 old school win rate တွေမှာတော့ Asian ကိုဦးစားပေးတဲ့အနေထားဟာဒီပွဲကလည်းကျွန်တော်ကတော့ကတ်ဂိုးလေးပဲကြိုက်နေသိမိပါလေမက္ကဆီကို2ဂိုးတဂိုးဆိုတဲ့အနေထားနဲ့နိုင်ရအောင်လို့ပွဲစခံမှန်းကျွန်တော်ဒီနေ့နှုတ်ဆက်လိုက်ပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ